နာဆင်ကျရှုသူပြိတ္တအားလုံးမင်္ဂလာပါ။ဒီနေ့မှာတော့စစ်မှုမထမ်းခြင်းတဲ့သူတွေအသက်လိမ်မာဆိုလို့မွေးတက်ကြည့်ပြင်ဆင်ခွင့်ကိုထိန်းချုပ်တဲ့ဆွေအကြောင်းကိုဖော်ပြပေးပါမယ်။မြို့နယ်လောကယုံတွေမှာဆောင်ရွက်ပေးနေတဲ့မွေးတက်ကြည့်ပြင်ဆင်ခွင့်ကိုလက်ရှိအချိန်မှာတော့မြို့နယ်လောကယုံတွေကလုပ်ပေးခွင့်မရှိတော့ပဲနေပြည်တော်မှာရှိတဲ့ယုံကျုပ်အစင်ထိတင်ပြပြီးတော့ယုံကျုပ်အစင်ကနေခွင့်ပြုပေးတော့မှာပဲလုပ်ပေးတော့တယ်လို့သိရပါတယ်။စစ်မှုထမ်းဖို့အတန်ကတ်တဲ့ချက်အကျုံးဝင်နေတဲ့သူဟာမွေးတက်ကြည့်ပြင်ဆင်မှုတွေတရားမဝင်လုပ်လာနိုင်လို့အခုလိုလို့ရတာလို့ထုတ်ပြန်ချက်မှာဖော်ပြပါရတယ်။မှတ်ပုံတင်တွေမှာမှားလေရှိတဲ့အမည်မိဘအမည်တွေကိုတော့မကန့်သက်ပဲပြင်ဆင်ပေးနေတာဖြစ်ပြီးတော့မွေးတက်ကြည့်ပြင်ဆင်ခွင့်တစ်ခုကိုပဲနေပြည်တော်ကထိန်းချုပ်လိုက်တာလို့ဆိုပါရတယ်။ပြီးခဲ့တဲ့ရွှေပိုင်းကစလို့စစ်မှုထမ်းဖို့အတန်အကျုံးဝင်တဲ့သူတွေကိုတရင်လာပို့ဖို့မြို့နယ်စစ်မှုထမ်းစင်ခေါ်ရေးအဖွဲ့တွေကစင်ခေါ်တာတွေရှိနေပါတယ်။ဆက်လက်ပြီးတော့မကွေးမြို့မှာလူငယ်တအူးရင်းနဲ့တည်ဆုံတဲ့အကြောင်းဖော်ပြပေးပါမယ်။မကွေးမြို့နယ်ချောင်းမြို့ရွာနဲ့မေလာတောင်ရွာကြားက AR မြစ်လက်ကြားမှာလူငယ်တအူးရင်းနဲ့တည်ဆုံခဲ့တယ်လို့ရောင်းဆုံမြစ်တာလူမှုကွန်ရက်အသင်းရဲ့လူမှုကွန်ရက်ဆမနာကနေသိရပါတယ်။မတ်လ16ရက်မနေ့ကညနေ4:00ခွဲဝန်းကျင်မှာအသက်18နှစ်အရွယ်လူငယ်တအူးရင်းနဲ့တည်ဆုံလို့မိသားစုကလာရောက်ကူညီပေးဖို့တောင်းဆိုလာကြောင်းရောင်းဆုံမြစ်တာလူမှုကွန်ရက်အသင်းရင်ခုတ်ရှာဖွေခဲ့စေအသင်းကရင်ခုတ်ရှာဖွေပေးခဲ့တယ်လို့သိရပါတယ်။ရင်းနဲ့တည်ဆုံတဲ့လူငယ်ကတော့မကွေးမြို့အောင်မြတ်တာခကြီးရက်ကွက်မှာငားလမ်းမှာနေထိုင်သူဖြစ်တယ်လို့သိရပါတယ်။ဒီနောက်ရင်းနဲ့တည်ဆုံသူလူငယ်ရဲ့ရုပ်လောင်းကိုမကွေးပြည်သူစေယုံရင်ခွင့်ရုံကိုပို့ဆောင်ပေးခဲ့တယ်လို့လည်းဆိုပါရယ်ဒီလူငယ်ရင်းနဲ့တည်ဆုံရတဲ့အကြောင်းရင်းတွေကိုတော့မတ်လ18ရက်နေ့လယ်ပိုင်းအထိမသိရှိရသေးဘူးလို့ဆိုပါရယ်ဆက်လက်ပြီးတော့ဗမာကွန်ပျူတာတောက်တူမှာစစ်တပ်တပ်ဆွဲကအဆောင်လေးចောင်းသားတွေပြောင်းရွှေ့နေရတဲ့အကြောင်းကိုဖော်ပြပေးပါမယ်တချင်းပြည်နယ်ဗမာမျိုးကဗမာကွန်ပျူတာတောက်တူမှာမတ်လ15ရက်နေ့ကစလို့စစ်ကောင်စီတပ်သားတွေတပ်ဆွဲလာတာကြောင့်ကွန်ပျူတာတောက်တူကအတွင်းဆောင်ចောင်းသားចောင်းသူတွေနဲ့ဆရာဆရာမတွေဟာ GDI ចောင်းမှာရွှေ့ပြောင်းနေထိုင်နေရတယ်လို့သိရပါတယ်စစ်ကောင်စီတပ်သားတွေကတော့ညချင်းတောက်တူចောင်းမှာညကင်းဆွဲလို့ရှိပေမဲ့မိုးမောက်ထက်ကတက်စကန်တွေတိုက်ခိုက်သိမ်းပိုက်ခံရပြီးတဲ့နောက်တက်ဆွဲလာတာဖြစ်တယ်လို့ဗမာကွန်ပျူတာတောက်တူចောင်းသားចောင်းသူတွေနဲ့နေဆက်သူတယောက်ကဆိုပါတယ်အရင်ကတော့ညပိုင်းပဲလာပြီးစောင်းတာသူတို့စစ်ကောင်စီတပ်နဲ့လည်းနီးနေတော့ညပိုင်းပဲလာစောင်းတယ်ဟိုးမိုးမောက်ကဒါဆိုင်တက်စကန်သိမ်းပြီးတော့မှနေရောညရောလာဆောင်တာပေါ့တက်လာဆွဲတဲ့ပုံစံလို့ဆိုပါတယ်။ကျောင်းသူကျောင်းသားတွေကတော့စာမေးပွဲကာလနေလာတော့ကိုပိုင်စာကြည့်ချိန်နဲ့ကျောင်းပိတ်ထားတာကြောင့်ကျောင်းသွားစရာမလိုတော့ပဲအတွင်းဆောင်နေတဲ့ကျောင်းသူကျောင်းသားတွေကိုတော့ရွှေ့ပြောင်းခိုင်းထားတယ်လို့သူကဆိုပါတယ်။ကျောင်းကတော့ပိတ်ထားပြီလို့ပြောလို့ရတယ်။စာမေးပွဲလည်းနေလာပြီဆိုတော့စာကြက်ချိန်ပေးထားတာလေ။အတွင်းဆောင်နေတဲ့သူတွေကအခုနှစ်မိုင် GDI ကျောင်းကိုပြောင်းထားပြီးအဲ့ဒီမှာနေခိုင်းထားတယ်လို့ဆိုပါတယ်။တောက်တော်ဝန်ထမ်းစာမေးပွဲကိုတော့မတ်လ21ရက်မှာပြုလုပ်မှာဖြစ်ပြီးတောက်တော်စာမေးပွဲကိုတော့မတ်လ21ရက်မှာပြုလုပ်မှာဖြစ်ပြီးတော့စာမေးပွဲကိုဗမော်မြို့ပေါ်မှာကျင်းပမယ်လို့သိရပါတယ်။ဗမော်ကွန်ပျူတာတောက်တော်ကျောင်းအုပ်နဲ့ကျောင်းဆောင်တွေပင်စစ်ကောင်စီတပ်သားတွေနဲ့အတူတူတောက်တော်ကျောင်းဝင်းထဲမှာကျန်ရှိပြီးတော့ဗမော်မြို့နံဖားမှာရှိတဲ့ဝိဆာသိပ်ပံတောက်တော်ကကျောင်းသူကျောင်းသားတွေနဲ့ဆရာဆရာမတွေလည်းမတ်လ10ရက်နေ့ညကစစ်ကောင်စီတပ်သားတွေအကူအညီနဲ့ GDI ကျောင်းမှာပြောင်းရွှေ့နေထိုင်နေရတာဖြစ်ပါတယ်။ဗမာကွန်ပျူတာတပ်သူအထက်ကမိုးမောင်မျိုးမှလည်းမတ်လ15ရက်နေ့ညပိုင်းကခရရ430ခွန်တက်စကန်ကနေပြစ်ခတ်လိုက်တဲ့လက်နက်ကြီးဟာလူနေရပ်ကွက်နယ် RC ဖျားကျောင်းဝင်းမှာကြားရောက်ပောက်ကွဲခဲ့တယ်လို့ဒေသခံတွေကသိရပါတယ်။ဆက်လက်ပြီးတော့ကဏီမျိုးသိန်းတိုက်ပွဲ17ရက်တာအတွင်းမှာစစ်ကောင်စီတပ်သား48ဦးသေဆုံးပြီးတော့လက်နက်ခဲယံတွေသိမ်းဆည်းရမိပေမဲ့တော်လိုင်းတပ်ဖွဲ့ဝင်တွေ17ဦးကြာဆုံးတဲ့အကြောင်းဖော်ပြပေးပါမယ်။စကိုင်းတိုင်းကဏီမျိုးနယ်မှာပြီးခဲ့တဲ့မတ်လ2ရက်ကမတ်လ12ရက်နေ့အထိ17ရက်တာကဏီမျိုးသိန်းတိုက်ပွဲအတွင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်48ဦးသေဆုံးပြီးတော့လက်နက်ခဲယံအများပြားသိမ်းဆည်းရမိခဲ့ကြောင်းသိရပါတယ်။ကဏီမျိုး17ရက်တာတိုက်ပွဲအတွင်းမှာတော်လိုင်းပူပေါင်းတပ်ဖွဲ့တွေကကဏီမျိုးမှာရှိတဲ့ရဲစခန်းထွေအုံယုံဖရက်ကုန်းစေယုံစာတင်ကျောင်းတွေမှာတပ်ဆွဲနေတဲ့ခလာယာ89222ခမရ333တက်ရင်ဘလူးစက်ကြောင်စရတဲ့စစ်ကောင်စီတပ်ဖွဲ့တွေကိုတိုက်ခိုက်ခဲ့တဲ့ကြောင်းသိရပါတယ်။တိုက်ပွဲတွေမှာစစ်ကောင်စီစခန်းတွေအထိုင်ကျရာနေရာဖြစ်တဲ့ဖျားကုံစခန်းတွေကိုစီးနှင်းနိုင်ခဲ့ပေမဲ့စစ်ကောင်စီရဲ့နေကြောင်းတိုက်ခိုက်တာစစ်ကုအင်အားများပြားမှုတွေအပြင်တော်လိုင်းပူပေါင်းတပ်ဖွဲ့တွေရဲ့ရဲခါပြတ်တောက်တာခရဲပြတ်တောက်မှုတွေကြောင့်မတ်လ13ရက်နေ့မှာပြန်လည်ဆုတ်ခွာခဲ့ရကြောင်းသိရပါတယ်။ကျွန်တော်တို့ကြက်တင်တဲ့တပ်ဖွဲ့ကလည်းတိုက်ပွဲမှာ6ရက်တာပါဝင်ဆင်းနေခဲ့တယ်။ဖျားကုံကဝင်စီတော့ကြက်တင်တဲ့တပ်ဖွဲ့တွေပါဝင်ခဲ့တယ်။နောက်ဆုံးရဲခါပိုးတဲ့သူတွေကလည်းရှေ့ရောက်မလာနိုင်တော့တာ2ရက်တိတိရိတ်ခါပြတ်ခဲ့တယ်။နောက်ဆုံးတက်ကူတွေရောက်မလာတော့ဖျက်ခွန်းကိုကာကွယ်ရင်းနေပဲလက်လွတ်ခဲ့ရတယ်လို့ကြက်တင်တဲ့တံတော်တာဝန်ခံကဆိုပါတယ်။ကဏီမျိုးသိန်းတိုက်ပွဲအတွင်းမှာမျိုးကိုလက်လွတ်ခဲ့ရပြီမဲ့လက်နက်မျိုးစုံစက်တက်လက်ဘုံတီ50ကျော်ကြီးတောင်1300ကျော်မီးကြီး20ရှိရမိုင်3ကိုကြီးပေါင်း20ကျော်နဲ့
ချမ်းပါနှစ်ခုတို့ကိုတော်လိုင်းပူပေါင်းအဖွဲ့တွေကတင်ဆက်ရမိခဲ့ကြောင်းသိရပါတယ်။ဒါ့အပြင်တိုက်ပွဲတွေမှာတော်လိုင်းပူပေါင်းတပ်ဖွဲ့တွေကတပ်ဖွဲ့ဝင်၁၀ဦးကြာဆုံးခဲ့ရပြီးတော့35ဦးထိခိုက်ခဲ့ရကြောင်းလည်းသိရပါတယ်။အဆိုပါတိုက်ပွဲကိုရင်းမပင်ခရိုင်ကိုကဲမှုနဲ့အတူတူရင်းမပင်ခရိုင်တပ်ရင်း12 69 28 21 22 23 25 29 30 30နဲ့စလင်းကြီးစစ်တောင်းအဖာစစ်တောင်းဒုံးတပ်ဖွဲ့တွေနဲ့ပြည်သူ့ကာကွယ်တပ်ဖွဲ့ပကဖားတွေကနေရင်းမပင်စလင်းကြီးမုံရွာစားတဲ့နီးစပ်ရန်တပ်ရင်းတွေနဲ့ဒေသကာကွယ်တပ်ဖွဲ့ LPDF တွေကပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်ကြောင်းလည်းသိရပါတယ်။ဆက်လက်ပြီးတော့မန်းလေးကနေမြစ်ကြီးနားကိုထွက်လာတဲ့ခီးတဲ့ကမိုင်းဆွဲခံရလို့2ယောက်တေဆုံးက2ယောက်ဒဏ်ရာရရှိတဲ့အကြောင်းကိုဖော်ပြပေးပါမယ်။ဒီနေ့နောက်ပိုင်းကမန်လေးမျိုးကနေမြစ်ကြီးနားမျိုးကိုထွက်ခွာလာတဲ့ခီးတဲ့တင်ကတစီကတော့စကိုင်းတိုင်းရွှေဘုံမျိုးနဲ့ရွှေဘုံကြောင်မြောင်းကလန်တအုံကြီးဝါနာမှာမိုင်းဆွဲခံရလို့ရင်းပေါ်ပါခီးတဲ့တချို့သေဆုံးတရားရရှိခဲ့တယ်လို့ဒေသခံလူမှုကွန်ရက်အဖွဲ့တွေကသိရပါတယ်။ကွန်ရက်ဆောင်ရွက်ပေးခဲ့တဲ့ပရိဒါသမားတယောက်ကတော့ဒီမနက်၈နာရီဝင်ကျင်မှာဖြစ်တဲ့မိုင်းထိနိုင်တဲ့ကားကတော့နောက်အမျိုးအစားကချင်မင်းသာခီးတဲ့တင်ကလည်းဖြစ်တဲ့အခင်းဖြစ်တဲ့နေရာမှာခီးတဲ့နှစ်ယောက်သေးတယ်။သေဆုံးသူတွေကတော့မတဲမကျော်39နှစ်နဲ့အမည်မသိတယောက်ဖြစ်တဲ့ဒါအပြင်ဒဏ်ရာရခီးတဲ့နှစ်ယောက်လည်းရှိတယ်လို့ဆိုပါရယ်ဖြစ်စဉ်နဲ့ပတ်သက်လို့ကချင်မြင်းသာမြစ်ကြီးနားဂိတ်တာဝန်ရှိသူကတော့ဒီမနက်မန်လေးကနေမြစ်ကြီးနားအထွက်ကားဖြစ်တဲ့ရွှေဘုံနယ်ထဲမှာမိုင်းဆွဲခံရတယ်လို့ကြားရတယ်။ထိခိုက်ပျက်စီးမှုမသိရသေးဘူးလို့ဆိုပါရယ်မန္တလေးမြစ်ကြီးနားပြေးဆွဲနေတဲ့ကားသမားတယောက်ကတော့မန်လေးမြစ်ကြီးနားကိုအရင်ကမန္တလေးကြံညက်တကောင်ထိကြိုင်အင်းတော်လမ်းပိုင်းကနေသွားကြတာများတယ်။ဒီရပိုင်းထိကြိုင်နယ်မှာတိုက်ပွဲတွေပြန်ဖြစ်နေတော့လမ်းတွေပိတ်ထားတယ်။အဲဒါကြောင့်ကားတွေကအင်းတော်ကြောက်တမ်းရွှေဘုံကြောင်မြောင်းလှန့်ကနေပြေးဆွဲရတာဖြစ်တယ်လို့ဆိုပါရယ်ရွှေဘုံမျိုးကံတယောက်ကလည်းပဲရွှေဘုံကြောင်မြောင်းလှန့်မှာပြီးခဲ့တဲ့နှစ်တွေကမိုင်းဆွဲခံရတဲ့ဖြစ်စဉ်တွေရှိခဲ့တယ်။အခုလိုခီးတဲ့တွေကမိုင်းနှင်းခံရတာပထမဆုံးဖြစ်စဉ်လို့ဆိုပါရယ်ပြီးခဲ့တဲ့2021ကစလို့2023ခုနှစ်အတွင်းစကိုင်းတိုင်းနဲ့ကမိုးရွာပလဲကံကောကလေးလမ်းပိုင်းတမူးကလေးကလေးဝါ10ရေဦးခင်ဦးရွှေဘုံမန္တလေးလမ်းပိုင်းမြကြီးနောင်ကံပလူရွှေဘုံလမ်းပိုင်းရွှေဘုံကြောင်မြောင်းလမ်းပိုင်းမိုးရွာအရာတော်ရွှေဘုံလမ်းပိုင်းနဲ့ရေဦးတီပဲရင်ဘူးတက်တဲ့မိုးရွာမန္တလေးလမ်းပိုင်းစားတဲ့ကားလမ်းတွေမှာမိုင်းပေါက်ကွက်မှုဖြစ်စဉ်အကျိ200ကျော်ရှိတဲ့နဲ့ခီးတဲ့80ကျော်သေဆုံးခဲ့ပြီးတော့100ကျော်ဒဏ်ရာရရှိခဲ့တယ်လို့မှတ်တမ်းတွေရသိရပါတယ်။ဆက်လက်ပြီးတော့2024ခုနှစ်ဟာပြီးခဲ့တဲ့83နှစ်အတွင်းမှာထိုင်းရဲ့အပူဆုံးနှစ်ဖြစ်လာမယ်ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။ထိုင်းနိုင်ငံကတော့ပြီးခဲ့တဲ့83နှစ်အတွင်းမှာစံချိန်တဲ့အမြင့်ဆုံးအပူချိန်ကိုဒီနှစ်မှာခန်းစားနေရပါတယ်။မေဟောင်ဆောင်ဥတာပရာဒက်စုကိုတိုင်းတောက်နယ်ဦးတုံးထာနေပြည်နယ်တွေမှာဒီနှစ်မှာအပူချိန်အမြင့်ဆုံးပြည်နယ်၅ခုဖြစ်လာမယ်လို့ခန့်မှန်းထားပြီး54ဒီဂရီဆယ်စီယက်အထိရှိလာနိုင်မယ်လို့ထိုင်းမိုးလွတ်သားဌာန TMD ကဆိုပါရယ်ဘန်ကောက်ရဲ့အပူချိန်ကတော့ဧပြီလ29ရက်နေ့မှာအနည်းဆုံး40ဒီဂရီဆယ်စီယက်ရှိမယ်လို့ခန့်မှန်းထားပါရယ်ရက်စတောင်းတို့ရဲ့ဂျာတိဥရုပြောင်းလဲမှုနဲ့တဘာဝပြည်အနေနဲ့စင်တာကတော့ထိုင်းရဲ့ဒေသအများစုမှာအပူချိန်ဟာ1ကနေ2ဒီဂရီဆယ်စီယက်တိုးမြင့်လာနိုင်တယ်လို့ဆိုပါတယ်။အပူပြင်းဆုံးနေရာတွေကမေဟောင်ဆောင်တပ်နဲ့လံပန်တို့ဖြစ်ပြီးတော့အပူချိန်ဟာ 54.6 ကနေ 54.9 ဒီဂရီဆယ်စီယက်အတွင်းရှိနိုင်တယ်လို့သူကဆိုပါတယ်။ TMD ရဲ့အကြီးအကဲအရာရှိတယောက်ကတော့ဒီနေ့မှာရာသီဥတုဆိုရတာဟာအယ်နီညိုကြောင့်ဖြစ်ပြီးတော့မိုးကြီးတာနဲ့စံချိန်တဲ့အပူချိန်မြင့်လာတာအပါအဝင်တက္ကမလုံးမှာကြီးမားတဲ့အကျိုးသက်ရောက်မှုတွေဖြစ်စေနိုင်တယ်လို့ဆိုပါတယ်။